Hello အားလုံးပဲမင်္ဂလာပါကိုကိုဟင်း channel ကနေကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ရဲ့ channel မှာဆိုရင်ဤပညာအသစ်တွေကိုတင်ဆက်သွားမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုပေးဖို့တိုက်တွန်းလိုက်ပါခင်ဗျာ SketchWare ထဲမှာပါတဲ့ component တွေကိုအသုံးပြုပြီး software တစ်ခုဖန်တီးသွားမှာပါ Okay ကျွန်တော်တို့စနစ်ပြန်စလိုက်ကြအောင်ဗျာပထမဆုံးကျွန်တော်တို့ application တွေကိုစပြီးဝင်လိုက်ပါပြီ Okay application နဲ့ဝင်လိုက်ရင်ကျွန်တော်တို့အပေါင်းလက္ခဏာလေးနှိပ်ပါမယ်under application name မှာကျွန်တော်တို့ ကျွန်တော်ကတော့ my social လို့ပဲရေးလိုက်ပါမယ်ကျွန်တော်ကတော့ my social ခွေ SYCAN my social ပြီးရင်ကျွန်တော်တို့ tattoo chain icon လေးကိုသွားပါမယ်ပြီးရင် gallery ကနေကျွန်တော်ပုံလေးယူပါမယ် icon လေးကျွန်တော်ကတော့ကျွန်တော်ရဲ့ဓာတ်ပုံကိုပဲကျွန်တော်အသုံးပြုမှာပါကျွန်တော်ရဲ့ဓာတ်ပုံရှာလိုက်ပါမယ်ကျွန်တော်ရဲ့ဓာတ်ပုံโอเคဓာတ်ပုံတွေ့ပါပြီကျွန်တော်ဓာတ်ပုံလေးကျွန်တော်တစ်ချက်ထောက်လိုက်ပါမယ်โอเคဒါဆိုရသွားပြီအပြင်ကျွန်တော်တို့ create app ဆိုတဲ့ဥစ္စာလေးကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်တော့ဝရရောက်သွားရင်ကျွန်တော်တို့ linear view ကိုယူရမယ် linear view လာပြီးရင်ကျွန်တော်တို့ white ကို mask parent ထားလိုက်ပါမယ်โอเคအပြင်ကျွန်တော်တို့ linear h ကိုယူပါမယ်ပြီးရင်ကျွန်တော်တို့ height ကိုကျွန်တော်တို့100စမ်းထားကြည့်ပါမယ် height ကို100ကျွန်တော်စမ်းထားကြည့်ပါမယ်100 โอเคနည်းနည်းကြီးသွားတယ်ဗျအနဲ့ပြန်လျှော့လိုက်မယ်85လောက်ထားကြည့်မယ်โอเค85โอเคအဲ့လောက်ဆင်ပြပါပြီပြီးရင်တစ်ချက်ထောက်ပါမယ်ပြီးရင်ကျွန်တော်တို့ tab view ပေါ့ tab view တစ်ချက်ထောက်ပါမယ်ပြီးရင်ကျွန်တော်တို့တစ်ခုလုံး select မှတ်မယ်ပြီးရင်ကျွန်တော်တို့ gravity ကိုသွားပါမယ် gravity မှာကျွန်တော်တို့ center horizontal နဲ့ center vertical ကိုသုံးပါမယ်ပြီးရင်ကျွန်တော်တို့ tab view ကိုတစ်ချက်နှိပ်ပါမယ် tab view တစ်ချက်နှိပ်ပြီးရင်ကျွန်တော်တို့ကစာရေးပါမယ် my social network โอเคပြီးရင်ဆေးလိုက်ပါမယ်ပြီးရင်တစ်ခုလုံး select မှတ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ပို့ဒီ test ပြောင်းမှု test 20ထားလိုက်ပါမယ်ပြီးရင်ကျွန်တော်တို့တစ်ချက်လိုက်ပါမယ်โอเคအကုန်လုံးဒီမှာ select မိသွားပြီဆိုရင်ကျွန်တော်တို့က background ပြောင်းပါမယ် background color ပေါ့ background color โอเคအကုန်လုံးဆင်ပြတော့ကျွန်တော်ကဒီအောင်လေးပဲ light blue ဆိုတာလေးကျွန်တော်ထုံသုံးလိုက်ပါမယ်ပြီးရင်ကျွန်တော်တို့စာတန်းလေးကိုကျွန်တော်တို့ my social network ကိုတစ်ချက်ထောက်ပါပြီးရင်ကျွန်တော်တို့ကဒီစလုံးပြောင်းပါပါပို့အတက်လက်ပေါ့ပြီးရင်ကျွန်တော်တို့ကစလုံးကို white ပဲထားလိုက်ပါမယ်โอเคဒီလိုလက်ဆက်လာတော့ပါပြီโอเคဆင်ပြတော့ပါပြီအဲ့လိုမလို့ဆိုရင်ကျွန်တော်တို့ကနောက်ထပ်โอเคဖောင်ချိန်တာတွေပါတော့မတွေ့တော့ဘူးဗျာပြီးမှပြန်ရှာကြည့်ကြတာပေါ့โอเคပြီးရင်ကျွန်တော်တို့က linear h ကိုကျွန်တော်တို့နောက်ထပ်ပြီးယူပါမယ် linear h ထပ်ယူပါမယ်โอเคကျွန်တော်တို့ linear h ကိုတစ်ခု linear h နှစ်ခု linear h သုံးခု linear h နောက်ထပ်4ခုတစ်ခုချင်းတွေအကုန်လုံးကိုကျွန်တော်တို့ height ကို100စီထားပါမယ်နောက်တစ်ခုလည်း100နောက်တစ်ခုလည်း100โอเคနောက်တစ်ခုလည်း100လိုပဲထားပါမယ်နော်။ဒုတိယကွက်မြောက်ကိုကျွန်တော် select မှတ်ပြီးရင်ကျွန်တော်တို့ image view တစ်ချက်နှိပ်မယ်နောက်တစ်ခု image view တစ်ချက်ထားလိုက်ပါမယ်โอเคကျွန်တော်တို့ image view ရသွားပြီအဲ့ပြီးရင်ကျွန်တော်တို့ပုံလေးတွေထည့်ဖို့အတွက်ဘေးနား73လေးနှိပ်လိုက်ပါမယ် image တွေကိုသွားမယ်ပြီးမှ this project ထဲမှာဒီမှာကျွန်တော်တို့တပ်ပုံထည့်မှာပေါ့ပေါင်း icon လေးကိုနှိပ်လိုက်ပါပြီးရင်ကျွန်တော်ဒီမှာ under image name ထည့်ပါမယ် under image နဲ့ကိုကြည့်အဆင်ပြေတဲ့ name ထည့်လို့ရပါတယ်ပြီးရင်သူကပထမဆုံးစကားလုံးတွေကိုအကြီးသုံးလို့မရပါဘူးအကုန်လုံးကို small letter သုံးလို့ရပါမယ်ပထမဆုံးဥစ္စာကိုကျွန်တော်က Facebook ဆိုတဲ့အတွက် Facebook အတွက်သုံးမှာမလို့ Facebook လို့ရေးလိုက်ပါမယ် Facebook ထဲမှာ Facebook logo လေးကျွန်တော်ရှာလိုက်ပါမယ်โอเคရသွားရင်ကျွန်တော် Add to my collection ကထားလိုက်ရတယ်မထားလိုက်ရနော်ကျွန်တော်ကတော့ထားလိုက်ပါမယ်ပြီးရင် save နှိပ်လိုက်ပါမယ်
Okay နောက်ထပ်တစ်ပုံယူပါမယ်နောက်ထပ်တစ်ပုံကျွန်တော်က YouTube အတွက်အသုံးပါမလို့ကျွန်တော်က YouTube လို့ရေးလိုက်ပါမယ်image ကိုကျွန်တော်တို့ YouTube ပုံလေးကိုပဲတစ်ချက်နှိပ်လိုက်ပါမယ် YouTube ပုံလေးပဲတောင်းလိုက်ပါမယ်ပြီးရင်ကျွန်တော်တို့ Tattoo My Collection save လုပ်လိုက်ပါမယ် Okay ပုံလေးတွေရသွားပြီဆိုကျွန်တော်ပြန်ထွက်လိုက်ပါမယ်နော်ပြီးရင်ကျွန်တော်အဲ့ icon ပုံလေးတော့ save ပုံလေး icon တစ်ချက်နှိပ်ပါပြီးရင်အောက်ကကျွန်တော်တို့ basic အကွက်ကနေ image view ပေါ့ image ပုံလေးကိုတော့လိုက်ပါမယ် image ပုံနဲ့တော့ပြီးကျွန်တော်တို့ဒီမှာပုံချိန်မဲ့ပေါ့ပထမဆုံးကို Facebook အတွက်သုံးပါမလို့ Facebook icon ချိန်လိုက်မယ်ဒုတိယတစ်ခုကိုကျွန်တော်တို့က YouTube အတွက်သုံးပါမလို့ YouTube icon ချိန်လိုက်ပါမယ် Okay YouTube icon ချိန်မယ်ဒါဆိုရင်ကျွန်တော်တို့ဒီအပေါ်၄ယောက်ကြီးတော့ပြီးတော့ပါပြီ Okay ကျွန်တော်တို့ scale type တွေကိုကျွန်တော်ကဒီ center ပဲထားပါမယ် fit center ပဲထားပါမယ်ပြီးကျွန်တော်က component တွေကိုအသုံးပြုပြီးတော့ရေးမှမလို့ကျွန်တော်က component ထဲကိုတော့ပါမယ်ကွန်ပျူတာထဲမှာကျွန်တော်တို့အပေါင်းခလုတ်လေးနှိပ်လိုက်ပါမယ်အပေါင်းခလုတ်မှာကျွန်တော် index လုပ်ပါပါတယ် index ကိုကျွန်တော်သုံးပါပါ index ကတကယ်တော့ကျွန်တော်တို့ပေါင်းကူးပေးတဲ့တရားပါကျွန်တော်တို့ပေါင်းကူးပေးတဲ့ပစ္စည်းလို့ပဲပြောပါတော့ပေါင်းကူးပေးတဲ့တရားပါပြီးရင် index မှာကျွန်တော်တို့ကြိုက်တဲ့အဆင်ပြေတဲ့နာမည် name တွေထည့်လို့ရပါတယ်နော်ကိုယ်အဆင်ပြေတဲ့နာမည် name တွေကြိုက်တယ်လို့ထည့်လို့ရပါတယ် index ကတစ်ခုနဲ့တစ်ခုနဲ့ဟိုဂျားထဲမှာပေါင်းကူးပေးတဲ့ပစ္စည်းပါပြောင်းကူးပြီးတော့ဟိုတရားလို့ပဲပြောပါတော့တရားတစ်ခုလို့ပဲပြောပါတော့Okay ကျွန်တော်ကတော့ကျွန်တော်ရဲ့နာမည်ဖြစ်တဲ့ကျွန်တော်ကတော့ကိုကိုဟင်းလေးပဲရိုက်မှာပါမိတ်ဆွေတို့အနေနဲ့အဆင်ပြေတဲ့နာမည်ရိုက်ပေါ့ Okay ကျွန်တော်ကကိုကိုဟင်းလို့ရိုက်ပြီးရင်အတက်လုပ်လိုက်ပါမယ်Okay ရသွားပြီနော်သူက new block happy အတက်လို့ပြောပါနော်အဲဆိုရင်ကျွန်တော်တို့ကအပြင်ပြန်ထွက်လိုက်ပါမယ်ပြီးရင်ကျွန်တော်တို့က Facebook icon လေးကိုတစ်ချက်ထောက်လိုက်ပါမယ်ပြီးရင်ကျွန်တော်တို့က event နဲ့တွားပြီး event နဲ့တွားပါတော့ event နဲ့တွားပြီးကျွန်တော်တို့က component နဲ့စောင့်မှာဆိုတဲ့အတွက် component ကိုတွားပါမယ် component တွားပြီးရင်ကျွန်တော်တို့က set action ယူမယ်ပြီးရင် set data ယူမယ်ပြီးလို့ရှိရင်ကျွန်တော်က start adaptive ယူပါမယ်၃ခုဒီ၃ခုနဲ့သုံးပါပါပြီးရင် enter ရဲ့နောက်မှာရှိတဲ့မြားမဲမဲလေးကိုတစ်ချက်နှိပ်ပါအဲဆိုရင်သူကဒီမှာ component လို့ပေါ်ပါတယ်နော်ကိုကိုဟင်းလို့ရွေးလိုက်ပါပြီနောက်ထပ် set action မှာလည်းမြားမဲမဲလေးကိုရွေးလိုက်ပါပြီးရင်ဒီမှာ set action view လို့ပေါ်ပါတယ်နော် action view ကိုကျွန်တော်ယူပါမယ်select နှိပ်လိုက်ပါနောက်ပြီးရင် enter နောက်ကမြားမဲမဲလေးကိုကိုဟင်းလို့ပဲပေးလိုက်ပါ set data ကိုလည်းကျွန်တော်ကဒီမှာရှိတဲ့ကျွန်တော်က Facebook တော့သုံးပါမလို့ကျွန်တော် Facebook profile link လေးပေါ့ကျွန်တော်ဆွဲကနေယူထားတာပါတယ်ဒီကောင်လေးကိုကျွန်တော် copy ကူးလိုက်ပါမယ် select all လုပ်ပြီးကျွန်တော် copy ကူးလိုက်ပါမယ်ပြီးရင်ဒီမှာထည့်လိုက်ပါမယ်နော် set data နာမှာကျွန်တော်ထည့်လိုက်ပါမယ်ပြီးရင်ကျွန်တော် save လိုက်ပါမယ်ပြီးရင်နောက်ထပ် start adaptive enter နောက်မှာလည်းကျွန်တော်ကိုကိုဟင်းလေးပဲထည့်လိုက်ပါမယ် Okay ဒါဆိုရင်ပထမဆုံး Facebook အတွက်ကျွန်တော်တိစောက်ပြီးတော့ပြန်ထွက်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ YouTube အတွက်တော့ပါမယ် YouTube icon လေးတစ်ချက်နှိပ်ပြီးရင်ကျွန်တော်တို့ event နဲ့တော့ပါမယ် Okay ဒီမှာလဲ component နဲ့တော့မယ် set data ယူမယ်ပြီးရင်ကျွန်တော်တို့က set action ယူမယ် set data ယူမယ်နောက်ပြီးရင် start adaptive ယူပါမယ်၃ခုစောနာလို့ပဲကျွန်တော်က enter နောက်ကဥစ္စာလေးကိုကိုဟင်းလုပ်ပေးပါမယ် set action မှာ action view ယူပါမယ် enter နောက်မှာရှိတဲ့ဟာလေးကိုကိုဟင်းလုပ်ပေးပါမယ် set data မှာကြာကျွန်တော်တို့ YouTube profile ပေါ့ YouTube profile ကျွန်တော်တို့ YouTube link ပေါ့ဒီ YouTube link ကိုကျွန်တော်သုံးပါမယ် Okay ကျွန်တော် copy ကူးပြီး YouTube link လေးကိုကျွန်တော်ဒီထက်မှာတစ်ချက်ထည့်လိုက်ပါမယ် YouTube link လေးတစ်ချက် paste လုပ်ပြီး save လိုက်ပါမယ်ပြီးရင်ကျွန်တော် start activity enter နောက်မှာကိုဟင်းလေးပဲသုံးပါမယ် Okay ဒါဆိုကျွန်တော်ရေးပြီးတော့ပါပြီနော်ရေးပြီးသွားရင်ကျွန်တော်ပြန်ထွက်လိုက်ပါမယ်ခုကျွန်တော်တခုဒီကောင်လေး like စစ်ပေါ့တခုမှကြံလို့မရပါဘူးကျွန်တော်တို့ software ရေးတယ်ဆိုတာတခုမှကြံလို့မရပါဘူးကြံလို့ရှင်ကျွန်တော်တို့ software က run မ run ဘူးပေါ့နော်တကယ်လို့စစ်ပြီးကျွန်တော်တို့ run ဆိုတဲ့ application ဥစ္စာလေးကိုနှိပ်လိုက်ပါမယ် run ကိုနှိပ်လိုက်ပါတော့မယ်နော် Okay ခဏလောက်စောင့်ပါ Okay ရတော့ပါပြီနော်ကျွန်တော် install လုပ်လိုက်ပါမယ် Okay ပြီးရင်ကျွန်တော်တစ်ခါတည်း open လိုက်ပါမယ်နော်တစ်ခါတည်း open လိုက်ပါ Okay ဒါဆိုရင်ကျွန်တော်တို့ဒီမှာ Facebook ထဲကိုတစ်ချက်နှိပ်လိုက်ပါမယ် Okay နည်းနည်း line မကောင်းမှုထင်တယ်ဗျခဏဆောင်ပါ Okay ညမှာတန်တော့ရတာဖြစ်တဲ့အတွက်နည်းလေးတော့တီးခံကြပါ
Okay ရောက်တော့ပါပြီเนาะကျွန်တော်ရဲ့ profile နဲ့ရောက်တော့ပါပြီဒါကကျွန်တော် profile မှာ Okay ကျွန်တော်နောက်တစ်ခုကျူကျူတဲ့ကိုပြန်သွားပါမယ်ကျူတဲ့ပြန်သွားပါမယ်เนาะ Okay YouTube icon လေးကိုတစ်ချက်နှိပ်လိုက်ပါမယ် Okay အဲ့ဆိုတော့ YouTube ကအဆက်တောင်းပါတယ်เนาะ YouTube အဆက်ပေးလိုက်ပါပြီးရင်ကျွန်တော်တို့တခါတည်းကျွန်တော်ရဲ့ channel ပေါ့ channel လိပ်စာစီတစ်ခါရောက်ပါမယ် Okay ရောက်တော့ပါပြီเนาะ channel လေးအခုမှစတာဖြစ်တဲ့အတွက် subscribe လေးပေးခဲ့ပါအောင်တောင်းဆိုပါတယ် Okay ရောက်တော့ပါပြီเนาะကျွန်တော် channel လေးရောက်တော့ပါပြီဒါကျွန်တော်တင်ထားတဲ့ဥစ္စာတွေပါဒီထဲမှာလည်းပြန်ပြီးဝင်ကြည့်တော့လေ့လာလို့ရပါတယ်လို့ Okay ဒါတွေအကုန်လုံးကျွန်တော်ပြန်ပြီးရှင်းလိုက်ပါမယ် Okay ရှင်းလိုက်ပါမယ်ပြီးရင်ကျွန်တော်ပြန်ဝင်ကြည့်ပါအောင်เนาะ application နဲ့ Okay YouTube ဘုံသုံးစာဝင်ကြည့်ပါမယ် Okay တန်းရောက်ပါတယ်เนาะ ဖေးဖို့ထဲတစ်ချက်ဝင်ကြည့်ပါမယ် Okay ရောက်တော့ပါပြီ Okay စင်ပြေကြပါစေဗျာအားလုံးပဲ